ကျွန်တော်တို့အုံနောက်ထဲမှာအမြဲကြားနေရတဲ့ရင်းနှီးပြီးသားအတန်တစ်ခုရှိပါတယ်။အဲ့ဒါကတော့ကိုအပြစ်တင်တဲ့အတန်တခြားသူတွေကဲ့ရဲ့နေပြီလို့သတိပေးတဲ့အတန်သူများထက်နောက်ကျကျန်နေပြီလို့နှိုင်းရှင်တဲ့အတန်မကောင်းတာတစ်ခုခုဖြစ်တော့မယ်လို့ခြောက်လန့်တဲ့အတန်အဲ့ဒီအတန်ကအဖြစ်ပြက်တိုင်းကိုပုံဖော်တယ်သတိပေးတယ်အတိတ်ကိုပြန်နှွေးတယ်ရုပ်ရည်ရွေးချယ်မှုနဲ့အနာဂတ်အပေါ်မှာဝေဖန်ချက်တွေအမြဲပေးနေတတ်တယ်ဒါပေမဲ့အဲ့ဒီအတန်ကိုနားထောင်နေတာဘာလို့လဲအတန်တစ်ခုကစကားပြောနေတယ်ဆိုရင်အဲ့ဒီအတန်ကိုကြားနေရတဲ့အရာတစ်ခုရှိနေရမယ်အဲ့ဒီကြားနေရတဲ့အရာဟာအတန်ကိုယ်တိုင်တော့မဟုတ်ဘူးအတန်နဲ့အဲ့ဒီအတန်ကိုကြားနေရတဲ့အသည့်ဒီနှစ်ခုရဲ့ခြားနားချက်ကိုနားလည်ဖို့ဟာကျွန်တော်တို့အတွက်ဘဝမှာအရေးကြီးဆုံးအချက်ပါပဲကိုအတွေးကိုပြန်မေးခွန်းထုတ်ဖို့ဆိုတာခက်ခဲတဲ့အလုပ်တစ်ခုပါကျွန်တော်တို့ဟာအတွေးတွေထဲမှာပဲအမြဲနှိမ့်မြုပ်နေတတ်ကြပါတယ်အတွေးကိုဆန်းစစ်ဖို့အတွက်အတွေးကိုပဲပြန်သုံးတယ်အတန်ကိုတိုင်းတာဖို့အဲ့ဒီအတန်ကပေးတဲ့အဖြေကိုပဲပြန်ကိုးကားတယ်ဒါဟာအခန်းပိတ်တစ်ခုထဲမှာဘယ်တော့မှထွက်လို့ရမှာမဟုတ်ဘူးလို့အော်နေတဲ့အတန်ချက်ဆက်ရဲ့စကားကိုနားထောင်ပြီးထွက်ပေါက်ရှာနေတယ်လို့ပါပဲဆန်းစစ်မှုအလုံးဟာအခန်းချင်းလေးထဲမှာပဲတဝဲလေလေဖြစ်နေပါတော့တယ်ဥပမာမနက်ခင်းနိုးထလာချိန်မှာအရာအလုံးဟာအဖြူတယ်ပါပဲဒါပေမဲ့စက္ကန့်60အတွင်းမှာပဲလေးလံထိုင်းမိုင်းတဲ့ခန်းစားချက်တွေရောက်လာမယ်တခုခုတော့မှားနေပြီဒီနေ့ဟာခက်ခဲတော့မယ်ငါအစင်သင့်မဖြစ်သေးဘူးအဲ့ဒီအတွေးတွေဟာရာသီဥတုလိုပဲအလိုလျောက်ရောက်ရှိလာတာပါမသိစိတ်ကနေကိုဟာအဲ့ဒီရာသီဥတုနဲ့တသားတည်းဖြစ်သွားတတ်ကြတယ်အတွေးတစ်ခုဝင်လာတာနဲ့အဲ့ဒါကိုကိုယ်တိုင်လို့ထင်မှတ်လိုက်ပြီးစိုးရိမ်စိတ်ဝင်နေတယ်ဆိုတာကနေငါစိုးရိမ်တတ်သူဆိုပြီးဖြစ်သွားတယ်ငါရှုံးနေပြီဆိုတဲ့အတွေးကနေငါဟာလူညံ့ဆိုပြီးဖြစ်သွားတယ်ကြာလာတဲ့အခါအတွေးဆိုတာကိုယ့်ရဲ့ဖြစ်တည်မှုတစ်ခုဖြစ်လာတယ်သိမြင်မှုဆိုင်ရာအာရုံကြောပညာရှင်တွေကဒါကို cognitive fusion သိမြင်မှုဆိုင်ရာတသားတည်းဖြစ်ခြင်းလို့ခေါ်ကြပါတယ်လူတစ်ယောက်ဟာမိမိရဲ့အတွေးတွေထဲမှာနှိမ့်မြုပ်သွားပြီးအတွေးကိုအပြင်ကနေကြည့်နိုင်တဲ့စွမ်းရည်ပျောက်ဆုံးသွားတဲ့အခြေအနေတစ်ခုပါသူသေသနာတွေအရဒီလိုဖြစ်ခြင်းဟာစိုးရိမ်တော့ကစိတ်သက်ကြခြင်းနဲ့စိတ်ပိုင်းဆိုင်ရာတောင့်တင်းခတ်ထန်ခြင်းတွေကိုဖြစ်စေတဲ့အဓိကအကြောင်းရင်းတစ်ခုပဲဖြစ်ပါတယ်အတွေးတွေကိုမေးခွန်းမထုတ်နိုင်တော့ဘူးမစူးစမ်းနိုင်တော့ဘူးအသားတကြီးလှုပ်မပေးနိုင်တော့ဘူးဒါဟာနှင်းမုံကပါ snow globe ထဲမှာပိတ်မိနေတယ်လို့ပါပဲအပြင်ကဖန်သားပြင်ကိုမြင်နိုင်စွမ်းမရှိတော့ဘူးဒါကြောင့်ဖန်လုံးလေးလှုပ်ခါလိုက်တိုင်းစိုးရိမ်စိတ်တွေကိုဝေဖန်မှုတွေနဲ့စိုးဝါးတဲ့အနာဂတ်ဟောကိန်းတွေဟာကိုယ့်အတွက်အစစ်အမှန်ဖြစ်သွားပါတယ်အရာအလုံးကိုပြောင်းလဲစေမယ့်အမြင်တစ်ခုကအတွေးဆိုတာကိုမဟုတ်ဘူးအတွေးတွေကိုသတိပြုမိနေတဲ့အသိသားလျင်ကိုယ်တိုင်ဖြစ်ပါတယ်အာယွန်ကျော်သိပ္ပံအရလူတွေရဲ့အုံနောက်ဟာတစ်နေ့ကိုအတွေးပေါင်း6000နီးပါးထုတ်လုပ်ပေးပါတယ်အဲ့ဒီထဲကအများစုဟာမှတ်ဉာဏ်ပတ်ဝန်းကျင်အခြေအနေအတိတ်အတွေ့အကြုံဘေးအန္တရာယ်အပေါ်တုံ့ပြန်မှုနဲ့လူမှုပတ်ဝန်းကျင်ရဲ့သွတ်သွင်းမှုတွေအပေါ်အခြေခံပြီးအလိုလျောက်ထွက်ပေါ်လာတာတွေပါအတွေးတော်တော်များများကိုကျွန်တော်တို့ကိုယ်တိုင်ဖန်တီးခဲ့တာမဟုတ်ပဲအဲ့ဒီအတွေးတွေကိုအတိတ်သမိုင်းကဖန်တီးခဲ့တာပါငါမတော်ဘူးဆိုတဲ့အတွေးဟာတစ်ချိန်ကတစုံတစ်ယောက်ရဲ့တိုက်ရိုက်ဖြစ်စေတွယ်ဝရိပ်ဖြစ်စေမတော်ဘူးလို့ပြောဆိုဆက်ဆံခံခဲ့ရတဲ့အခိုက်အတန့်တွေကနေစတင်ခဲ့ပြီးတခုခုတော့မှားတော့မယ်ဆိုတဲ့အတွေးဟာလေအေးစစ်စစ်နေတာထက်အမြဲတမ်းဝရိယရှိနေမှဘေးကင်းမယ်လို့မှတ်သားထားတဲ့အာရုံကြောစနစ်ကစိတ်ဆုံမှုကနေစတင်ခဲ့တာပါပဲကိုအပြစ်တင်တတ်တဲ့အတွေးတွေဟာမိဘဆရာသမားဒါမှမဟုတ်လူမှုပတ်ဝန်းကျင်စီကနေငယ်စဉ်ကတည်းကစိတ်ဝင်ပြန့်နှံ့လာပြီးအခုတော့ကိုယ်အတန်လိုမျိုးထွက်ပေါ်နေတာပါအတွေးတော်တော်များများဟာကိုမဟုတ်ပါဘူးအဲ့ဒါတွေဟာကွန်ပျူတာ program တစ်ခုလိုပါပဲကိုကတော့အဲ့ program ကိုကြည့်နေတဲ့သူတယောက်ပါပဲဒီဥပမာလေးလိုပေါ့ရုပ်ရှင်ရောင်ကပိတ်ကားပေါ်မှာပုံရိပ်တွေဇလန်းတွေခန်းစားချက်တွေနဲ့ဇက်ကောင်တွေရှိတယ်တက်ကြွလှုပ်ရှားနေပြီးတခါတလေမှာစိတ်ကိုလွှမ်းမိုးသွားတတ်တယ်လူတော်တော်များများဟာအဲ့ဒီပိတ်ကားထဲမှာပဲတသက်လုံးနေထိုင်သွားကြတယ်ဇက်ဝင်ကန်းတွေနောက်မျောပါသွားပြီးခန်းစားချက်တွေကြားမှာနှင်မွန်းနေကြတယ်ရုပ်ရှင်ဟာတကယ်အစ်စ်မှန်လို့ယုံကြည်နေကြတယ်မသိကြတာကတော့ကြည့်ရှုသူရဲ့နေရာရှိသေးတယ်ဆိုတာပါပဲရုပ်ရှင်နဲ့တသားတည်းဖြစ်မသွားပဲရုပ်ရှင်ကိုစောင့်ကြည့်နေတဲ့သူရုပ်ရှင်ရဲ့အရာသာကိုခံစားနိုင်တယ်ဒါပေမဲ့ရုပ်ရှင်ထဲမှာကိုပျောက်ဆုံးမသွားဘူးအဲ့ဒီစောင့်ကြည့်နေတဲ့အသည့်ဟာတသက်လုံးရှိနေခဲ့တာပါ
ရှေးဟောင်းဝေဒကျမ်းစာတွေမှာဒါကိုဆက်ရှိတတ်သိလို့ခေါ်ပါတယ်ခေတ်သစ်စစ်ပညာမှာတော့ observing self စောင့်ကြည့်နေတဲ့အသိစိတ်လို့ခေါ်ပြီး Stoic ဒသနပညာရှင်တွေကတော့ ruling faculty ဆုံးဖြတ်နိုင်စွမ်းရှိတဲ့အပိုင်းလို့ခေါ်ကြပါတယ်ဗုဒ္ဓဘာသာမှာတော့ဒါကိုနာမ်နဲ့ရုပ်ခွဲခြားမြင်တဲ့အသိလို့ညွှန်ပြပါတယ်အတွေးဆိုတာအကြောင်းတိုက်ဆိုင်လို့ဖြစ်ပေါ်လာတဲ့နာမ်သဘောတရားတစ်ခုသာဖြစ်ပြီးအဲ့ဒီအတွေးထဲမှာငါဆိုတာမရှိဘူးလို့ရှုမြင်စေတာပါမတူညီတဲ့ယဉ်ကျေးမှုနဲ့ဘာသာတရားတွေနှစ်ပေါင်းထောင်ချီကွာခြားနေပေမဲ့အားလုံးကအချက်တစ်ခုတည်းကိုပဲညွှန်ပြနေတာကတွေးနေတဲ့စိတ်ရှိသလိုတွေးနေတာကိုစောင့်ကြည့်နေတဲ့အသိလည်းရှိပါတယ်ဒါဆိုရင်အဲ့ဒီစောင့်ကြည့်နေတဲ့အသည့်ကိုလက်တွေ့မှာဘယ်လိုတည်ဆောက်မလဲနေ့စဉ်ဘဝမှာအမှန်တကယ်အသုံးချနိုင်တဲ့လေ့ကျင့်ခန်း၅ခုရှိပါတယ်တစ်ခုချင်းစီဟာသိမြင်မှုဆိုင်ရာသိပ္ပံပညာ cognitive science အပေါ်အခြေခံထားတာဖြစ်ပြီးတရားစခန်းဝင်နေခြင်းမျိုးမှာလည်းမဟုတ်ပဲရုန်းကန်လှုပ်ရှားနေရတဲ့လက်တွေ့ဘဝအခြေအနေတွေမှာပါအလုပ်လုပ်နိုင်ဖို့ဒီဇိုင်းထုတ်ထားတာဖြစ်ပါတယ်လေ့ကျင့်ခန်း၁အညွှန်းတက်ခြင်းဖြင့်အမြင်ပြောင်းလဲခြင်းစောင့်ကြည့်နေတဲ့အသည့်စီကိုသွားရမယ့်လမ်းရဲ့အစမှတ်ကတော့ဘာသာစကားကိုပြောင်းလဲဖို့ပါပဲတိတိကျကျပြောရရင်ကိုယ့်ရဲ့အတွင်းစိတ်အတွေ့အကြုံကိုဖော်ပြတဲ့နေရာမှာသုံးတဲ့ဘာသာစကားကိုပြောင်းလဲလိုက်တာပါအတွေ့တွေကိုဖော်ပြတဲ့အခါငါကိုသုံးပြီးဓာတ်ရိုက်ပြောလို့ရှိကြတယ်ငါစိုးရိမ်နေတယ်ငါဟာအသုံးမကျဘူးစသဖြင့်ပေါ့ဒါဟာမိမိနဲ့အတွေ့တသားတည်းဖြစ်သွားတာ cognitive fusion ပါပဲအဲ့ဒီမှာစောင့်ကြည့်သူနဲ့စောင့်ကြည့်ခံအတွေ့အကြမှာဘာမှမရှိတော့ပါဘူးလွန်ခဲ့တဲ့နှစ်ပေါင်း30အတွင်းအခိုင်အမာဆုံးကုထုံးတစ်ခုအဖြစ်အသိမှတ်ပြုခံထားရတဲ့ acceptance and commitment therapy ACT မှာ cognitive diffusion လို့ခေါ်တဲ့နည်းလမ်းတစ်ခုရှိပါတယ်အဲ့ဒါကတော့ဘာသာစကားအသုံးအနှုန်းလေးကိုအနည်းငယ်ပြောင်းလဲလိုက်ရုံနဲ့စိတ်ရဲ့တိဆောက်ပုံကိုအခြေခံကစပြီးပြောင်းလဲပြစ်လိုက်တာပါငါစိုးရိမ်နေတယ်လို့ပြောမဲ့အစားငါမှစိုးရိမ်စိတ်ခံစားချက်တစ်ခုဖြစ်ပေါ်နေတာကိုသတိပြုမိတယ်လို့ပြောပါငါဟာလူရှုံးလူဖြင်းပဲလို့ပြောမဲ့အစားငါဟာလူရှုံးလူဖြင်းပဲဆိုတဲ့အတွေ့အကြုံငါမှဖြစ်ပေါ်နေတယ်လို့ပြောင်းလဲပြောဆိုပါဒီစကားလုံးလေးတွေကမိမိနဲ့အတွေ့အကြုံမှာဂျားခန့်နေမြေတစ်ခုဖန်တီးပေးလိုက်တာပါမိမိဟာအတွေ့ကိုယ်တိုင်ဖြစ်မနေတော့ဘဲအတွေ့ကိုသတိပြုမိနေတဲ့သူဖြစ်သွားပါပြီစိတ်ပညာရှင် Ethan Kross ရဲ့သုတေသနအရဒီလိုအကွာအဝေးတစ်ခုဖန်တီးလိုက်ခြင်းဟာစိတ်ခံစားချက်အပေါ်တုံ့ပြန်မှုကိုရောကြစေပြီးဖိအားတွေကြားမှာဆုံးဖြတ်ချက်ကိုပုံမှန်မှတ်ကန်စေပါတယ်အတွေ့ကိုဖိနှိပ်ဖို့ဒါမှမဟုတ်ငင်းခုန်ဖို့မလိုပါဘူးတလန်းဆုပ်လိုက်ရုံပါပဲလက်တွေ့အသုံးချပုံကတော့ခက်ခဲတဲ့အတွေ့ဝင်လာတိုင်းငါမှဘလို့ဆိုတဲ့အတွေ့တစ်ခုဖြစ်ပေါ်နေတယ်ဆိုတဲ့စကားလုံးလေးကိုရှေ့ကခံပြောပါအတန်ထွက်ပြောရင်ပိုထိရောက်ပါတယ်အဲ့ဒီအခါအတွေ့ရဲ့လွှမ်းမိုးမှုချက်ချင်းအားနည်းသွားတာကိုတွေ့ရပါလိမ့်မယ်ဒါဟာအတွေ့ကိုအနိုင်ယူလိုက်တာမဟုတ်ပါဘူးမိမိဟာအဲ့ဒီအတွေ့မဟုတ်တော့တာပါလေ့ကျင့်ခန်းနှင့်စိတ်ခံစားချက်ကိုမိုးလေဝသသတင်းလိုဖော်ပြခြင်းဒီချက်ကပိုပြီးစိတ်ဝင်စားဖို့ကောင်းပါတယ်စောင့်ကြည့်သူအသည့်ဟာအတွေးတွေမကဘဲခက်ခဲတဲ့စိတ်ခံစားချက်တွေပေါ်ထားတဲ့ဆက်ဆံရေးကိုပါပြောင်းလဲပေးပါတယ်အများစုဟာစိတ်ခံစားချက်နဲ့တသားတည်းဖြစ်သွားတတ်ကြတယ်ဝမ်းနည်းမှုရောက်လာတဲ့အခါဝမ်းနည်းမှုကိုခံစားနေရသူမဟုတ်တော့ဘဲဝမ်းနည်းမှုကိုယ်တိုင်ဖြစ်သွားကြတာမျိုးပါအဲ့ဒီအခါဝမ်းနည်းမှုဟာသူတို့ရဲ့ဖြစ်တည်မှုတစ်ခုလုံးဖြစ်သွားပါတော့တယ်စောင့်ကြည့်သူရဲ့အမြင်ကတော့တခြားနည်းလမ်းတစ်ခုကိုလမ်းဖွင့်ပေးပါတယ်အဲ့ဒါကတော့စိတ်ခံစားချက်ဆိုတဲ့ရာသီဥတုရဲ့လွှမ်းမိုးမှုကိုမခံရဘဲအဲ့ဒီအခြေအနေကိုအရှိတိုင်းဖော်ပြနိုင်တဲ့စွမ်းရည်ပါပဲကျွမ်းကျင်တဲ့မိုးလေဝသပညာရှင်တယောက်ကိုမြင်အောင်ကြည့်ပါသူတို့ဟာအဆင့်လေးရှိတဲ့ဟာရီကိန်းမုန်တိုင်းကြီးအကြောင်းကိုကြည်လင်တဲ့ຫນွေဦးမနက်ခင်းအကြောင်းပြောသလိုမျိုးတည်ငြိမ်ပြီးတိကျတဲ့ဘာသာစကားနဲ့ဖော်ပြတတ်ကြပါတယ်ဘာလို့လဲဆိုတော့သူတို့ကိုယ်တိုင်ကအဲ့ဒီမုန်တိုင်းထဲမှာရောက်မနေလို့ပါပဲအာရုံကြောသိပ္ပံပညာရှင်လီဆာဖယ်မန်ဘာရက်ရဲ့သုတေသနအရစိတ်ခံစားချက်တွေကိုတိတိကျကျဖော်ပြနိုင်တဲ့စွမ်းရည် emotional granularity ဟာစိတ်ပိုင်းဆိုင်ရာကြက်ခိုင်မှုကိုတိုင်းတာတဲ့အဓိကအချက်တစ်ချက်ပဲဖြစ်ပါတယ်စိတ်မကောင်းဘူးလို့ရေဘူးကဆန်ဆန်ပြောမဲ့အစားဖြစ်ပေါ်နေတဲ့အခြေအနေကိုအခုလိုတိတိကျကျခွဲခြားသတ်မှတ်ကြည့်ပါဒီခံစားချက်ဟာမရေရာမှုကြောင့်ဖြစ်တဲ့စိုးရိမ်စိတ်အပျော့စားပဲရင်မက်ထဲမှာလေးလံနေတယ်ဒီမနက်မှရောက်လာတာစသဖြင့်ပေါ့အခုလိုတိကျတဲ့အသုံးအနှုန်းကိုသုံးနိုင်ဖို့အတွက်စိတ်ခံစားချက်နဲ့ကိုယ်ကြားမှာအကွာအဝေးတစ်ခုစောင့်ကြည့်သူရဲ့အမြင်လိုအပ်ပါတယ်အဲ့ဒီအခါမှာစိတ်ခံစားချက်ဟာကိုယ်တိုင်ဖြစ်မနေတော့ဘဲပြင်ပကဖြစ်စဉ်တစ်ခုတတ်တာဖြစ်သွားပါတော့တယ်လက်တွေအသုံးချပုံကပြင်းထန်တဲ့စိတ်ခံစားချက်တစ်ခုဝင်လာတဲ့အခါအဲ့ဒီအကြောင်းကိုစာကြောင်း၃ကြောင်းနဲ့ရာသီဥတုသတင်းထုတ်ပြန်တယ်လို့မျိုးရေးကြည့်ပါ
ခန္ဓာကိုယ်ရဲ့ဘယ်နေရာမှာခံစားရတယ်လဲအဲ့ဒီခံစားချက်ရဲ့ပုံသဏ္ဍာန်ကဘယ်လိုလဲဆူရှသလားလေးလံသလားဘယ်အချိန်မှာဘာကြောင့်ရောက်လာတာလဲအဲ့ဒီခံစားချက်ကိုပြုပြင်ဖို့မကြိုးစားပါနဲ့စောင့်ကြည့်တာတစ်ခုပဲလုပ်နေပါလေ့ကျင့်ခန်း3အတွေးဟောင်းများကိုစစ်ဆေးခြင်းအလိုလျောက်ပေါ်လာတတ်တဲ့အစိုးမြင်အတွေးတွေဟာတက်တန်းရစ်နေပြီဆိုတာကိုသတိမထားမိတတ်ကြပါဘူးအကျယ်လောင်ဆုံးနဲ့အမှန်တရားလို့ထင်ရတဲ့အတွေးတွေဟာတကယ်တော့ကလေးဘဝဒါမှမဟုတ်စိတ်ဖိစီးမှုအများဆုံးအချိန်တွေမှာပုံဖော်ခဲ့တဲ့အဟောင်းဆုံးအတွေးတွေပဲဖြစ်နေတတ်ပါတယ်ငါမတော်ဘူးဘသူကမှယုံလို့မရဘူးရှုံးတော့မှာပဲဒီအတွေးတွေကိုဘသူကအစောဆုံးပြောပြခဲ့တာလဲဘယ်အရွယ်မှာစတင်တင်ယူခဲ့တာလဲစောင့်ကြည့်သူရဲ့နေရာကိုရောက်သွားတဲ့အခါဒီအတွေးကလက်ရှိအခြေအနေနဲ့ကိုက်ညီသေးရဲ့လားဆိုတဲ့အရေးကြီးတဲ့မေးခွန်းတစ်ခုမေးနိုင်လာပါလိမ့်မယ်။ဘာလို့လဲဆိုတော့ခက်ခဲတဲ့ပတ်ဝန်းကျင်မှာအသက်ရှင်သန်ဖို့ကြိုးစားနေရတဲ့ရှစ်နှစ်သားအရွယ်ရဲ့အတွေးဟာရှုပ်ထွေးလာတဲ့လောကကြီးကိုဖျက်ဆီးနေရတဲ့လူကြီးတစ်ယောက်အတွက်ယုံကြည်စိတ်ချရတဲ့လမ်းပြမဖြစ်နိုင်လို့ပါပဲ။အဲ့ဒီအတွေးဟာအရေးပေါ်အခြေအနေအတွက်ခဏတာသတ်မှတ်ထားတဲ့ program တစ်ခုသာဖြစ်ပါတယ်။အရေးပေါ်အခြေအနေပြီးဆုံးသွားတဲ့အခါအဲ့ဒီအတွေးဟာပညာရှိစကားလိုဟန်ဆောင်ထားတဲ့စုညံတန်တတ်ပဲဖြစ်နေပါတော့တယ်။လက်တွေ့အသုံးချပုံအမြဲတမ်းပေါ်လာတတ်တဲ့အစိုးမြင်အတွေးတစ်ခုကိုရွေးပြီးမေးခွန်းနှစ်ခုမေးကြည့်ပါ၁မင်းဘယ်ကရောက်လာတာလဲဒါဘယ်ကဖြစ်ပေါ်လာတာလဲဆိုတဲ့အရင်းမြစ်ကိုရှာဖို့ပါ၂မင်းကအခုထိအသုံးတဲ့သေးရဲ့လားဒါကလက်ရှိဘဝရဲ့အချက်လက်တွေကဒီအတွေးကိုထောက်ခံနေသလားဆိုတာစမ်းစစ်ဖို့ပါအဲ့ဒီအတွေးကိုအနိုင်ယူဖို့မကြိုးစားပါနဲ့အလင်းရောင်အောက်မှာအရှိတိုင်းရှင်းရှင်းလင်းလင်းမြင်အောင်ကြည့်လိုက်ရုံပဲလိုတာပါလေ့ကျင့်ခန်း၄ဇလန်းမစခင်ခိတ္တရက်တန့်ခြင်းအတွေးတွေရောက်လာရုံနဲ့မကပဲချက်ချင်းဆိုသလိုဇလန်းတွေဆက်ဆက်ဖန်တီးပြတတ်ပါတယ်ဥပမာတစုံတစ်ယောက်ရဲ့လေသံပြောင်းသွားတာ message ပြန်မလာတာဒါမှမဟုတ်အစီအစဉ်တစ်ခုလွဲချော်သွားတာမျိုးဖြစ်လာရင်အဲ့ဒီအဖြစ်အပျက်မပြီးဆုံးခင်မှာရင်စိတ်ကသူတို့ငါ့ကိုမလေးစားဘူးဘယ်သူမှငါ့အချိန်ကိုတန်ဖိုးမထားကြဘူးငါအတွက်တော့ဘာမှအဆင်မပြေဘူးဆိုတဲ့ဝတ္ထုတဥ္စာ narratives တွေရေးသားပြီးသားဖြစ်နေတတ်ပါတယ်အဖြစ်အပျက်ကစာကြောင်းတစ်ကြောင်းဆိုရင်ဇလန်းကဝတ္ထုတဥပါစိတ်ပညာရှင်တွေကဒါကို narrative hijacking ဇလန်းဖြင့်လွှမ်းမိုးခံရခြင်းလို့ခေါ်ပါတယ်အသိစိတ်ကမလိုက်နိုင်ခင်မှာရင်ရှိပြီးသားအစွဲတွေနဲ့ဇလန်းဆင်လိုက်တဲ့စိတ်ရဲ့အလေးထားပါပဲအဲ့ဒီဇလန်းတွေထဲမှာပဲနေထိုင်ပြီးဆုံးဖြတ်ချက်တွေချကြတဲ့အတွက်ဒါကိုပြန်ဖြတ်ဖို့အလွန်ခက်ခဲသွားတတ်ပါတယ်စောင့်ကြည့်သူအသစ်ကအဖြစ်ပြက်တဲ့ဇလန်းကြားမှာခိတ္တရက်တန့်မှုကိုဖန်တီးပေးပါတယ်အဲ့ဒီအချိန်မှာတကယ်တမ်းဘာဖြစ်သွားတာလဲဆိုတဲ့မေးခွန်းကိုမေးလို့ရပါတယ်ဆိုလိုတာကဘာလဲဆိုတာထက်လက်တွေ့မှာဘာဖြစ်သွားတာလဲဆိုတဲ့အရှိတရားကိုပဲကြည့်ဖို့ပါ message ပြန်မလာတာဟာအရှိတရားပဲကျန်တာအားလုံးကအဓိပ္ပာယ်ကောက်ယူမှုတွေပါလက်တွေ့အသုံးချပုံကတော့ကုထုံးပညာရှင်တွေသုံးတဲ့ bear attention အရှိတိုင်းအသိပြုခြင်းကိုကျင့်သုံးခြင်းပါအဓိပ္ပာယ်မကောက်ယူခင်ဖြစ်ပျက်သွားတဲ့အချက်လက်ကိုပဲကိုပြန်ဖော်ပြပါဒါဟာအတွေးကိုဖိနှိပ်တာမဟုတ်ပဲအစီအစဉ်တကျဖြစ်အောင်လုပ်တာပဲဖြစ်ပါတယ်အချက်လက်ကိုအရင်ကြည့်ပါဇလန်းကိုဒုတိယအဆင့်မှာထားပြီးအပြင်ကနေစူးစမ်းရမယ့်အရာတစ်ခုအဖြစ်ပဲသဘောထားပါလေ့ကျင့်ခန်း၅သတိပြန်ကပ်ခြင်းစောင့်ကြည့်သူအသိတိဆောက်ရမှာအဲ့ဒီအသိစိတ်ဟာခဏခဏပျောက်ဆုံးသွားတတ်ပါတယ်အတွေးတွေရဲ့စီးဆင်းမှုတွေမိမျောပါသွားတာမျိုးဟာတနေ့ကိုအချိန်ပေါင်းများစွာဘဝတစ်လျှောက်လုံးဖြစ်ပျက်နေဦးမှာပါအတွေးနောက်တစ်ခါမှမပါဘဲငြိမ်နေနိုင်မှအောင်မြင်တာမဟုတ်ပါဘူးအတွေးနောက်ပါသွားတိုင်းပါသွားမှန်းသိပြီးပြန်လာတတ်ခြင်းကသာစိတ်ရဲ့ကြံ့ခိုင်မှုကိုတိဆောက်ပေးတဲ့တကယ်လေ့ကျင့်ခန်း exercise ပါပဲဘာသာရေးနဲ့စိတ်ပိုင်းဆိုင်ရာကျင့်စဉ်တွေမှာတော့စိတ်လွင့်သွားတာကိုသတိပြုမိလိုက်တဲ့အခိုက်အတန့်ဟာအရေးကြီးဆုံးပဲလို့ယူဆကြပါတယ်လုံးဝငြိမ်သက်နေခြင်းထက်အဲ့ဒီလိုသတိပြုမိခြင်းကပိုပြီးတန်ဖိုးရှိပါတယ်ဘာလို့လဲဆိုတော့သတိပြုမိဖို့ဆိုတာစောင့်ကြည့်သူအသိရှိနေမှာဖြစ်နိုင်လို့ပါသတိပြန်ကပ်လိုက်နိုင်တာကသာကျင့်စဉ်စစ်စစ်ပါအတွေးနဲ့တသားလေးဖြစ်သွားတိုင်းရုပ်ရှင်နဲ့ရောက်နေမှန်းသိလိုက်ရတိုင်းနောက်ကိုတလှမ်းဆုပ်လိုက်နိုင်တာနဲ့တင်အဓိကအလုပ်ပြီးမြောက်သွားပါပြီအာယုံကျော်သိပ္ပံပညာရှင် Richard Davidson ရဲ့သုတေသနအရလဲအာယုံကိုပြန်လည်စုစည်းတဲ့ကျင့်စဉ်ဟာအုံနောက်ရဲ့စိတ်ပိုင်းဆိုင်ရာကြက်ခိုင်မှုကိုတိတိတတ်တာပြောင်းလဲစေတယ်လို့ဆိုပါတယ်လက်တွေ့သုံးချပုံကတော့တနေ့တစ်ချိန်တာမန်အဆင်မပြေမှုလေးတွေကြုံရချိန်မှာဒီသတိပြန်ကတ်တဲ့လေ့ကျင့်ကိုလေ့ကျင့်ပေးပါအတွေ့အကြုံနေတာကိုသတိပြုပါနာမည်တက်ပါပြီးရင်နောက်ကိုတလန်းဆုပ်ပါဒါ10မိနစ်လောက်တရားထိုင်နေရတာမျိုးမဟုတ်ပဲစောင့်ကြည့်သူအသည့်ကိုတစ်ခဏလောက်ပြန်သတိရလိုက်တာပါဒီလိုအခိုက်အတန့်လေးတွေကိုထပ်ကတလဲလဲလှုပ်ဆောင်သွားခြင်းက
စိတ်ရဲ့တိဆောက်ပုံကိုအတွင်းထဲကနေပြောင်းလဲပေးသွားပါလိမ့်မယ်အရင်ကတော့ကိုယ်စိတ်ရဲ့ခိုင်းစရာနောက်ကိုပဲလိုက်ခဲ့ပြီးစိုးရိမ်စိတ်တွေအပြစ်တင်တဲ့ဇလန်းတွေထဲမှာပဲပိတ်မိခဲ့ပါတယ်ကိုကိုရိုင်းကမုံတိုင်းလို့ထင်ခဲ့ပြီးတကယ်တော့ကိုဟာကောင်းကင်ကြီးဖြစ်နေနိုင်တယ်ဆိုတာကိုမေ့နေခဲ့ကြတယ်ဒီအသည့်ကနေရလာမဲ့ရလတ်ဟာခက်ခဲတဲ့အတွေးတွေလုံးဝပျောက်ကွယ်သွားတာမျိုးမဟုတ်ပါဘူးအဲ့ဒီအတွေးတွေစိုးရိမ်စိတ်တွေကရှိနေအောင်ပါပါဒါပေမဲ့အရင်လိုမဟုတ်တော့ပါဘူးဘာလို့လဲဆိုတော့အဲ့ဒါတွေဟာအတွေးသက်သက်ပဲဆိုတာကိုသေချာသိသွားပြီမို့လို့ပါဒီအတွေးတွေဟာအမှန်တရားမဟုတ်ဘူး program တစ်ခုပဲရာသီဥတုဖြစ်စဉ်တစ်ခုပါပဲဒီအချက်ကိုလက်တွေ့ခန်းစားသိရှိသွားခြင်းဟာလွတ်လပ်တဲ့ကြားခံနေမြေတစ်ခုကိုဖန်တီးပေးလိုက်တာပါပဲအဲ့ဒီနေမြေထဲမှာအရင်လိုအလိုလျောက်တုံ့ပြန်နေစရာမလိုတော့ဘူးပထမဆုံးအကြိမ်အဖြစ်ကိုယ်တိုင်ရွေးချယ်ခွင့်ရလာတာပါရွေးချယ်ခွင့်ဆိုတာမှာဘယ်အတွင်းဝင်လာရမလဲဆိုတာကိုဆိုလိုတာမဟုတ်ပါဘူးအဲ့ဒါကိုဘယ်တော့မှလည်းကျွန်တော်တို့ထိန်းချုပ်လို့မရခဲ့ပါဘူးဒါပေမဲ့အဲ့ဒီအတွေးပေါ်မှာကျွန်တော်တို့ဘယ်လိုသဘောထားရမလဲဆိုတာကိုတော့ရွေးချယ်နိုင်ပါပြီမြစ်ရည်ပြင်ထဲမှာမျောပါသွားမလားဒါမှမဟုတ်ကုန်းဘက်ပေါ်ကနေမြစ်ရည်စီးဆင်းပုံကိုစောင့်ကြည့်မလားဒါဟာကိုထိန်းချုပ်နိုင်စွမ်း self mastery ရဲ့အခြေခံအုတ်မြစ်ပါပဲမိမိစိတ်ကိုပြင်ကနေစောင့်ကြည့်နိုင်တဲ့သူမှာတိတ်ဆိတ်ငြိမ်သက်ပြီးအစွမ်းထက်တဲ့အရာတစ်ခုရှိနေပါတယ်အဲ့ဒါကတော့လွတ်လပ်မှုပါပဲခက်ခဲမှုတွေကနေကင်းဝေးသွားတဲ့လွတ်လပ်မှုမျိုးမဟုတ်ပဲခက်ခဲမှုတွေကြားထဲမှာရရှိတဲ့လွတ်လပ်မှုမျိုးပါမုန်တိုင်းတစ်ခုလုံးဟာပြင်းထန်တဲ့လေတိုက်ခတ်မှုတွေရက်ခတ်နေတဲ့မိုးစက်တွေနဲ့ရုံရင်းဆန်ခတ်ဖြစ်နေပေမဲ့သူ့ရဲ့အလဲဘိုးတက်မှာတော့မျက်စိ The Eye လို့ခေါ်တဲ့အံ့ဩစရာကောင်းလောက်အောင်ငြိမ်သက်နေတဲ့နေရာတစ်ခုရှိပါတယ်အဲ့ဒီနေရာမှာလေမတိုက်ဘူးမိုးမရွာဘူးကောင်းကင်အားကြည်လင်နေပြီးပတ်ဝန်းကျင်တစ်ခုလုံးတိတ်ဆိတ်နေတတ်ပါတယ်မုန်တိုင်းရဲ့အပြင်ဘက်အလွှာတွေမှာဘလောက်ပဲပျက်စီးရုံရင်းဆန်ခတ်ဖြစ်နေပါစေအဲ့ဒီဘိုးချက်ကတော့အမြဲတမ်းတည်ငြိမ်နေတာပါဒါဟာကျွန်တော်တို့ရဲ့စောင့်ကြည့်သူအသည့်နဲ့အတူတူပါပဲအတွေးတွေစိတ်ခံစားချက်တွေကမုန်တိုင်းလိုပြင်းထန်နေပါစေကိုယ်တိုင်ကအဲ့ဒီမုန်တိုင်းရဲ့ဘိုးချက်ဒီအိုင်းနေရာမှာရပ်တည်နေနိုင်မယ်ဆိုရင်ဘာမှလိုက်ပါလှုပ်ရှားနေစရာမလိုပဲအရာအလုံးကိုတည်ငြိမ်စွာနဲ့ကြည့်မြင်နေနိုင်မှာဖြစ်ပါတယ်မုန်တိုင်းတက်ခတ်နေပေမဲ့မုန်တိုင်းလေအိုင်းမှာတည်ငြိမ်စွာရပ်တည်နေသူလိုပေါ့အတွေးဆိုတာမိမိမဟုတ်ဘူးဘယ်တော့မှလည်းမဟုတ်ခဲ့ပါဘူးအခုအချိန်ကစပြီးလိုအပ်တဲ့အချိန်တိုင်းမှာအဲ့ဒီအမှန်တရားစီကိုပြန်သွားနိုင်တဲ့လမ်းစာကိုပိုင်ဆိုင်သွားပြီဖြစ်ပါတယ်လောကကြီးကတော့ကိုပျောက်ဆုံးသွားစေမဲ့အကြောင်းပြချက်တွေကိုအမြဲဖန်တီးပေးနေအောင်မှာပါပဲ။စူညံတန်တွေအလောတကြီးဖြစ်မှုတွေနှိုင်းယှဉ်မှုတွေနဲ့ကြောက်ရွံ့မှုတွေကိုယ့်ရဲ့တုံ့ပြန်မှုတွေပေါ်မှာအခြေခံပြီးလဲပတ်နေတဲ့လောကကြီးရဲ့မယမနာတိုက်တွန်းနှိုးဆော်မှုတွေဆယ်စုနှစ်နဲ့ချီတဲ့ပတ်ဝန်းကျင်သွတ်သွင်းမှုတွေနဲ့တိဆောက်ထားတဲ့ကိုယ့်ရဲ့စိတ်ကလည်းအမှန်တရားလို့ထင်ရတဲ့အတွေ့တွေကိုဆက်ပြီးထုတ်လုပ်နေအောင်မှာပါပဲ။ဒါပေမဲ့အခုတော့အတွေ့ဆိုတာတကယ်အစ်စ်မှန်မဟုတ်ဘူးဆိုတာကိုသိသွားပြီ။အဲ့ဒီနောက်ွယ်မှာတသက်လုံးတိတ်ဆိတ်စွာစောင့်ကြည့်နေတဲ့အသိစိတ်သားလျင်ကိုယ်တိုင်ဖြစ်တယ်။ဒီလိုနားလည်မှုမျိုးကိုတိဆောက်ခြင်းနဲ့ဆိုရင် The Human Trap ကို Subscribe လုပ်ထားပါ။ဒီ channel ဟာဘုဒ္ဓပေးဖို့နဲ့မဟုတ်ပဲအတွေးတွေကိုဘသူကစောင့်ကြည့်နေတာလဲဆိုတဲ့အသိကိုပါပြောင်းလဲပေးဖို့တည်ရှိနေတာဖြစ်ပါတယ်။အတွေးဆိုတာမိမိမဟုတ်ဘူး။အဲ့ဒီအတွေးကိုသိနေတဲ့အသိသားလျင်မိမိဖြစ်ပါတယ်။အဲ့ဒီလိုသတိပြုမိခြင်းကနေအရာအလုံးစတင်တာပါပဲ။